Green aircon မှာ timer clock ကိုဘယ်လိုအသုံးပြုမလဲပထမအဦးဆုံး aircon ကိုဆက်ဖွင့်ပါနောက်ပြီးလို့ရှိရင် timer clock ကိုနှိပ်ပါကိုက timer ကိုအသုံးပြုပြီးတော့ aircon ကိုဆက်ပိတ်ချင်တယ်ဆိုလို့ရှိရင်တော့အချိန်ကိုရွေးပါဥပမာကိုကနောက်ထပ်တနာရီဆိုလို့ရှိရင် aircon ကိုဆက်ပိတ်ချင်တယ်ဆိုလို့ရှိရင်တနာရီကိုရွေးပြီးတော့ timer clock ကိုပြန်နှိပ်ပါဒီလိုမျိုးဆိုလို့ရှိရင်တော့နောက်ထပ်တနာရီဆိုလို့ရှိရင် aircon ကတော့သူ auto ဆက်ပိတ်သွားမှာဖြစ်ပါတယ်နောက်တစ်ခုကတော့ဒီ timer clock ကိုပဲအသုံးပြုပြီးတော့ဘယ်လိုဆက်ဖွင့်မလဲဆိုတာပါပထမအဦးဆုံး aircon ကိုဆက်ပိတ်ပါနောက်ပြီးလို့ရှိရင် timer clock ကိုနှိပ်ပါအချိန်ကိုရွေးပါဥပမာနောက်ထပ်2နာရီဆိုလို့ရှိရင် aircon ကိုဆက်ဖွင့်ချင်တယ်ဆိုလို့ရှိရင်2နာရီကိုရွေးပြီးတော့ timer clock ကိုပြန်နှိပ်ပါဒါဆိုလို့ရှိရင်နောက်ထပ်2နာရီနေလို့ရှိရင် aircon ကဆက်ပွင့်လာမှာဖြစ်ပါတယ်နောက်ဆုံးတစ်ခုကတော့ဒီကိုချိန်ထားတဲ့ timer ကိုအချိန်မပြည့်ခင်မှာ cancel လုပ်ချင်တယ်ဆိုလို့ရှိရင်တော့အဲ့ timer clock ကိုပဲပြန်ပြီးတော့တစ်ခါနှိပ်လို့ရှိရင် cancel ပြတ်သွားမှာဖြစ်ပါတယ်